မြန်မာနိုင်ငံမှာပထမဆုံး electrolyte များပါဝင်တဲ့ electrolyte plus power rp2 လမ်းစမ်းမှုရဲ့သက်သေ electrolyte plus power rp2 7 ni ပြည်သက်များမင်္ဂလာပါခင်ဗျာဒုတိယ covid 19 virus ပြောလာတဲ့ခါကျတော့အခုမိုးရသည်စရောက်ခါသားတွေပြောင်းလာပြီသူလုံတကွေးယောဂါလေးတွေတွေ့လာပြီဆိုတော့သူတို့တို့ကလည်း virus ပဲခုနက covid 19ကလည်း virus ပဲဒီကြားထဲမှာသူတို့ပြောတဲ့ရာသီတုပ်ကွေးကလည်း virus ပဲအဲ့တော့ဒီ virus တွေများရောသမငွေပြီးတော့ငါတို့ဒုက္ခပင်ဒုက္ခပဲစဉ်းစားကြတာပေါ့နော်အဲ့တော့သူတို့တို့ကွေး virus အကြောင်းကိုဒီနေ့ကျွန်တော်ဆွေးနွေးတင်ဆက်ဖို့စဉ်းစားထားပါတယ်ရွေးချယ်ထားပါတယ်အဲ့တော့ကျွန်တော် covid 19ကတော့ဟိုနေဘောလုံးပန်းမှာအချုံလေးတွေနဲ့ပုံလေးတွေနဲ့တွေ့ကြတယ်နော်ဒါ covid 19 virus ဆိုသူတွေမြင်နေကြပြီသွေးလွန်တုပ်ကွေး virus ကြတော့အချုံချုံလေးတွေမပါတော့ဘူးเนาะလုံးလုံးပဲအဲသွေးလွန်တုပ်ကွေး virus နဲ့ covid 19 virus နဲ့လည်းမူကမတူဘူးမျိုးစိတ်လည်းမတူဘူးသူက flavi virus ဆိုတော့ဟိုကောင်က corona virus ဒီကောင် flavi virus အဲမှာ dengue virus ပေါ့เนาะ dengue လို့ကျွန်တော်သုံးတာပေါ့เนาะဟိုကောင်ကကျွန်တော်တို့အဲဒီစကလုံးကိုအဲ dengue လို့ dengue ပေါ့เนาะ dengue လို့သုံးခဲ့တာဟိုစင်ဟာလီစ်ပါတာကနေလာတယ်လို့ပြောကြတယ်တော့အမျိုးမျိုးပေါ့ဒါကတော့ဘလို့ပဲဖြစ်ဖြစ်ဒီ dengue virus ဒီသွေးလွန်တုပ်ကွေးဟာသူတို့1960ဝန်းကျင်လောက်80လောက်တည်းကစပြီးတော့တော်တော်များများတွေ့လာရတယ်နောက်ပိုင်းကျတော့ကျွန်တော်တို့ဟိုးတွေကကျွန်တော်တို့1800စုလောက်တည်းကရှိခဲ့တယ်လို့လည်းကျွန်တော်ကြားတယ်အဲလူအများသိနေတာတော့ဒီ dengue virus ကဟိုနေကလေးတွေမှာအဖြစ်များတယ်ပေါ့နော်ပြီးတော့ shock ရတယ်ဒီလိုသိနေကြတယ်အဲတော့လူနှစ်တင်သိစင်တဲ့တိုင်းလဲသွေးလွန်တုပ်ကွေးvirus အကြောင်းကိုသူတို့တို့ကယောဂအကြောင်းကိုဆွေးနွေးဟောပြောကြတာတဲ့ဆရာတွေအများကြီးပဲရှိတဲ့လူတွေလည်းအဲပညာပေးတာလည်းရှိကြလူတွေတော်တော်များများသိနေကြပြီသူတို့တို့ကလည်းပတ်သက်ပြီး upset တွေပေါ်သလားဆိုပြီးတော့ဆေးကမ်းမှာလာလာပြီးတိုင်ခိုင်းတဲ့လူတွေလည်းရှိတဲ့သွေးပေါင်းလေးကိုချိန်ပြီးတော့ upset တွေပေါ်သလားဆိုတာမျိုးလည်းရှိတယ်ဒါသူတို့တို့ရဲ့လက္ခဏာတွေကိုလူတွေတော်တော်များများသိကြတယ်အဲတော့သူတို့တို့က virus က၄မျိုးရှိတာပေါ့နော် dengue 1 dengue 2 dengue 3 4ပေါ့နော်အဲ့လိုမျိုးလေးရှိတာအခါကျတော့တစ်ခါဖြစ်ပြီးရင်dengue virus 1 ကဝင်လာတယ်1တော့ပြန်မဖြစ်တော့ဘူးဒါပေမဲ့2 3 4ကဖြစ်နိုင်သေးတာဘူးအဲ့တော့ dengue virus ကိုတချို့နိုင်ငံတွေမှာကာကွယ်ဆေးတွေအမှထိုးတာရှိတယ်ကိုယ်နိုင်ငံမှာတော့ dengue virus ကိုထိုးတာကျွန်တော်တို့ virus ကိုကာကွယ်ဆေးကျွန်တော်တို့ထိုးတာမတွေ့ရသေးဘူးเนาะကျွန်တော်တို့ရာသီတုပ်ကွေးကာကွယ်ဆေးကတော့အခုတော်တော်များများထိုးနေကြတယ်အဲ့တော့ dengue က virus က4မျိုးရှိတဲ့ကြောင့်တစ်ခါဖြစ်ပြီးရင်နောက်ဟာတွေပြန်ဖြစ်နိုင်တယ်ဆိုတဲ့ပုံစံနောက်ကဒီတစ်ခေါက်ဖြစ်ပြီးတော့နောက်တစ်ခေါက်ပြန်ပြီးပို့ပြီးတော့ပြင်းထန်တတ်တယ်လို့လည်းပြောကြတာအဲ့တော့ virus ကဘယ်ကနေဆက်လာလဲဆိုတော့ကျွန်တော် corona virus ဆိုတော့အာလီတွေကနေပြန်ပြီးတော့ mask တွေတက်ကြကာကြတာတစ်ခုနှာခေါင်းထဲကိုမဝင်အောင်ပေါ့အဲ့တော့ဒီသွေးလွန်တုပ်ကွေး virus ကြတော့နှာခေါင်းထဲကနေပါးစပ်ထဲကနေဝင်မှာမဟုတ်ဘဲနဲ့ခြင်ကိုက်လို့ဝင်တယ်ဆိုတာလူတိုင်းသိနေတယ်ခြင်ရဲ့ပါးစပ်ထဲမှာအဲ့ဒီသွေးလွန်တုပ်ကွေး virus ကရှိနေတယ်ခြင်ကိုဒုက္ခမပေးဘူးဒီ virus ကခြင်နဲ့ battery gland ထဲမှာရှိခြင်ကဒီ virus ကိုငုံထားလို့ဒီကိုယ်ခံထဲမှာရှိလို့သူ့ရဲ့ကိုယ်ခံထဲမှာရှိသူဘာပြောကမှဖြစ်မသွားဘူး तू ကလိုက်တဲဆောင်တာပဲအဲ့ဒီခြင်ကသွေးလွန်တုပ်ကွေး virus ချိထားတဲ့လူနာတယောက်ကိုသွားကိုက်လိုက်တယ်ဆိုတော့သူ့ပါးစပ်ထဲကိုအဲ့သွေးရဝင်သွားပြီအဲ့သွေးထဲမှာသွေးလွန်တုပ်ကွေး virus ကခြင်ပါးစပ်ထဲရောက်လာအဲ့တော့ကိုသူနဲ့အနီးနားနောက်တယောက်ကိုကိုက်ရမှာပေါ့ကိုက်လိုက်တော့မှအဲ့သူ့ပါးစပ်ထဲမှာရှိတဲ့သေတွေကနေရောပြီးတော့အဲ့ကသွေးလွန်တုပ်ကွေး virus ဒီလူရဲ့အရေပြားကနေသွေးကြောတိတိလေးတွေကိုထိုးထည့်လိုက်တယ်အဲ့တော့ပထမတယောက်နဲ့ဒုတိယတယောက်ကကူးဆက်ဖို့အတွက်ခြင်ကဂျားကန်လိုနေတာပေါ့ဒီသွေးလွန်တုပ်ကွေးလူနာနှစ်ယောက်သွေးလွန်လူကလူနာတယောက်နဲ့တခြားကလေးတယောက်နဲ့နှစ်ယောက်ဒီလိုဒူထားလို့ကူးစရာအကြောင်းမရှိဘူးခုနကကိုရိုနာဗိုင်းရပ်စ်ကြရင်တော့ကူးမှာဘာကြောင့်လဲသူအသက်ရှူရဲသူမတ်စ်မတ်တာထားဘူးသူချောင်းဆိုးတွေကနေနောက်တစ်ယောက်လေတွေကိုအမုံဝါးရော်လေးရှူရကူးသွားတာသွေးလွန်တုပ်ကွေးကြတော့အဲ့လိုကိုဒီဒူတယောက်ကသွေးလွန်တုပ်ကွေးဖြစ်နေတယ်ကိုယ့်အိမ်မှာနောက်ကလေးတယောက်ကိုကူးမလားဆိုရင်တော့သူတို့ရင်းတူထားလို့ကူးစရာအကြောင်းမရှိဘူး။ဒါပေမဲ့ခြင်းမမြချင်သူ့ကိုသွားကြိုက်မယ်။နောက်တစ်ယောက်ကိုကြိုက်မယ်ဆိုရင်တော့ကူးမှာပေါ့။အဲတော့ကြိုက်တဲ့ခြင်းကိုလည်းသူများသိနေကြတယ်။အများသိနေကြတယ်။ခြင်ကြားခေါ်ခြင်ဘုံလို့ခေါ်တယ်။နော် AD digital ပေါ့နော်။အခြင်းတော်မှအမျိုးအစားခွဲခြားသေးတယ်။ခြင်အမျိုးအစား anopheles တို့နော်။ဟိုကငှက်ဖျားဖြစ်စေတဲ့ခြင်ကဒီသွေးလွန်တုပ်ကွေးကိုမကူးဘူး။သူဒီပတ်သက်တဲ့မှာလည်းဝင်သွားပြီမဲ့နောက်တစ်ယောက်ကိုမကူးနိုင်ဘူး။အဲဒါကြောင့်ကျွန်တော် anopheles ကိုငှက်ဖျားဖြစ်စေတဲ့ခြင်နဲ့ခုနကကျူးလက်စ်လို့ခေါ်တဲ့စင်ကြေးတောက်ကွေးတောက်ကူစင်စင်စင်ကြေးတောက်ယောဂါဖြစ်စေတဲ့ခုနခြင်နဲ့မတူပြန်ဘူးခြင်မျိုးတွေမှာအဲ့ဒီခုနပြောတဲ့ခြင်ချားအမျိုးအားပဲသွေးလွန်တုပ်ကွေးဗိုင်းရပ်စ်ကိုတည်ဆောင်းတယ်ဒုတိယကိုကြိုက်တယ်
နောက်တစ်ယောက်ကိုသွားကင်ရင်ကူးတယ်တော့ချင်းဟာကုနာတော့ကျွန်တော်တို့က10ကီလိုမီတာတဲ့ပို့ပြီးမသွားနိုင်ဘူးချင်းလျောင်းမောင်းထုတ်လိုက်လို့ရှိရင်ဝေးရောက်မသွားဘူးတော့နောက်အဲ့တော့ပြန်ပြီးတော့ဒါမှမဟုတ်ကျွန်တော်ချင်းစည်းတွေမှုတ်နေစဉ်ခဏပြေးသွားတယ်နောက်ဒီနောက်ပြန်လာတယ်ဒီနောက်မှာပဲနေတယ်အဲ့တော့ကျွန်တော်ချင်းကြိုက်လို့ကူးတယ်ဆိုတာတော့ကျွန်တော်ဒါမှမဟုတ်စိတ်ပူစရာမရှိဘူးကိုဟိုပဲအိမ်ကလူကတွန်းလုံးတုတ်ကွေးဗိုင်းရပ်စ်ဖြစ်နေလို့ငါအိမ်ကိုကူးလာမှာပဲဆိုတာချင်းမကြိုက်မခံရင်မကူးဘူးတူတူသွားပြီးအဲ့ဒီတားမှာသွားနေလို့ရှိရင်လည်းအဲ့ဒီတော့စကားပြောလည်းမကူဘူး။ဟောအဓိကခြင်ရနေပြီးတော့ကြိုက်ပြီးတော့နောက်တစ်ယောက်ကိုထိုးထဲတဲ့ဟာမျိုးရှိမှာ။ဒါမှမဟုတ်သုံးလုံးတကွေးဗိုင်းရပ်ရှိတဲ့သွေးတွေကိုကျွန်တော်ကအလူမခံဘူး။နော်။ဘာလို့လဲနောက်တစ်ယောက်ကိုလည်းဝင်သွားနိုင်တယ်ဗိုင်းရပ်ပိုးရှိတယ်။နော်အဲ့ဒါဟိုတချို့တွေဆိုအဲ့ဒါတွေပါ test စစ်တာပေါ့နော်။အဲ့တော့သုံးလုံးတကွေးကနဗိုင်းရပ်၄မျိုးရှိတဲ့အကြောင်းပြောတာကကျွန်တော်အဓိကဖျားတာနဲ့စတာ။ဖျားတာလည်းကကြိုက်ခဲတယ်မြေမြေရိုးတွေကြိုက်တယ်မြေလုံးတွေကအောင်တယ်အဲ့လိုမျိုးလာတာပေါ့နော်တော့ပြုတ်တယ်အန်းတယ်တွန်းလုံးတို့ကတော့ဗိုင်းရပ်စ်ကတော်တော်များများချောင်းဆိုးသေးတယ်လူတစ်ယောက်ကခလေးတစ်ယောက်ကဖျားတယ်ချောင်းဆိုးတယ်တက်ရှူကြက်တယ်မောတယ်ဆိုရင်တော့ကျွန်တော်ကတွန်းလုံးတို့ကိုသိပ်မထင်ဘူးပေါ့နော်ပထမတရက်နေ့အတွင်းမှာအဲအန်းနေပြီပြုတ်နေပြီအဲအဲ့ဒါဆိုတော့ဗိုက်နာနေပြီဆိုရင်တော့ကျွန်တော်ကပို့ပြီးတော့တွန်းလုံးတို့ကိုထင်တာပေါ့အဲ့နဲ့တွဲလေးရှိတာဟုတ်တော့တွန်းလုံးတို့ကဟာကိုရိုနာဗိုင်းရပ်စ်ကိုပဲဖျားမယ်ချောင်းဆိုးလဲဆိုးမယ်မဆိုးလဲမဆိုးဘူးအဲခင်ဗျားတို့ကအဲပြုတ်တယ်အာနာတွေပုံများလာနိုင်တယ်ကြွက်သားတွေအရင်နာတယ်နာတယ်ရိုးတွေကျိုးလာအောင်နာတယ်เนาะဒါတာကအများစုဖြစ်တဲ့လက္ခဏာတွေကိုကျွန်တော်ပြောနေတာအဲ့တော့၂ရက်ကနေ9ရက်လို့လည်းပြောထားတယ်အဲ့တော့ချင်းကြိုက်ပြီး၂ရက်လောက်တည်းမှာဒီလက္ခဏာတွေပြလာနိုင်တယ်14ရက်တော့မပို့ဘူးအဲ့တော့ချင်းကြိုက်တော့ခံလိုက်ရတယ်သူတို့တို့ဝေးတမနာနေရတယ်နောက်တော့14ရက်လောက်မှဖျားလာတယ်သူတို့တို့ဝေးမပြစ်နိုင်ဘူးဒီလိုနဲ့သူသွားပြီးတော့ဟလာကျွန်တော်ချင်းကြိုက်ခံရတယ်လို့ယူဆခဲ့လို့ရှိရင်တချို့တွေဒီလိုဂျန်ကုန်လို့နေရာသူတို့တို့ကရှိတဲ့နေရာတွေသူတို့နိုင်ငံခြားကိုပြန်သွားတယ်နိုင်ငံခြားမှာ14ရက်လောက်မှဖျားရင်တော့သူတို့တို့ကမဖြစ်တော့ဘူးဒီကကြိုက်ခဲ့တဲ့ချင်းက14ရက်အတွင်းမှာပဲလက္ခဏာပြတယ်အဲဒါကြောင့်ကျွန်တော်သူတို့တို့ကဟာပရမတရနေ့ရဲ့ဘေးဆီယံဝမတေချာသူတို့တို့ကလို့မတေချာမပြောနိုင်တော့သူကမှန်းဆတာပေါ့သူ grade 1 လား grade 2 လား grade 3 လား 4 လားဆိုပြီး grade နဲ့ကျွန်တော်တိုင်းတာပေါ့အဲ့တော့ဖျားပြီပရမတရမှာပဲလူနာဆရာပြောလာပြီးတော့ကျွန်တော်တို့ hashtag လူနာတော့ဒါလေးကိုပြည့်ပြီးတော့တိုင်းပေးပါဦး9မိနစ်လောက်ခါလေးကျွန်တော်တို့သွေးပေါင်လေးကကျွန်တော်တို့ချိန်ပြီးတော့ခလေးကိုတန်းလိုက်ရင်အဆက်တွေပေါ်လာပြီဆိုတော့ဂျာ grade 1ပဲဖျားတယ်ဒီအဆက်ကလေးတွေကိုစစ်လိုက်လို့ပေါ်လာတာကိုခန္ဓာမှာတွေ့ရင်လည်းတွေ့မှာမတွေ့ရင်မတွေ့ဘူးဒါ grade 1 grade 2ကြတော့သူတို့တို့ကိုအဲ့ဒီ grade 2ကဖျားလဲဖျားနေတယ်နှာခေါင်းသွေးရှန်တာတွေ coffee ရောင်းအန်တာတွေသွေးနဲ့ပတ်သက်တဲ့အန်တွေတော့ခုနကတော့သွေးချီဥတာတွေတွေ့လာပြီဆိုရင်တော့ခုနက grade 2တွေဝင်သွားပြီเนาะ grade 2အဲ grade 3ကြတော့ခုနပြောတဲ့ရုပ်တရက်အဖျားကကြာရင်လည်းကြာသွားမယ်။ဘာ shop ဖြစ်ဖို့တာဆူနေတဲ့ကာလအဲ့တော့မိဘပါသွားလို့ဒီနေ့ခလေးကလမ်းတယ်ဖျားတာ3ရက်ရှိပြီ။နည်းနည်းလမ်းတော့မလမ်းဘူးဖျားကြာသွားတယ်။เนาะခလေးကနည်းနည်းပိန်းနေတယ်။ဟာကိုလက်တီအေးဆက်လာတယ်ဆိုရင်တော့ grade 3ဖြစ်နေပြီ။ grade 3အရေးကြီးနေပြီ။အဲ shop မကြာခင်ရတော့မှာ grade 4တွေက grade 4ကတော့ shop ရပြီ shop ရတာ။အဲ့တော့ grade 3ဖြစ်လာမဖြစ်လားအမြင့်နေ့စဉ်စောင့်ကြည့်နေရမှာ။အခုလည်းတော့ကိုဖြစ်တဲ့လူနာတိုင်းကိုဆေးုံတက်ပြီးကုသစရာမလိုဘူးဆရာကပြောလေဒီနေ့တွေ့တယ်တွေ့ုံတော့ကို grade 1သူဘာကြောင့်လဲဆိုဖျားတယ်သူဒီမှာတိုင်းလိုက်တာ positive ထွက်နေတယ်အဆက်တမှာ20လောက်တွေ့နေတယ်အဲကြောင့်ခမရောက်တွေ့ုံတော့ကို grade 1လို့ကျွန်တော်နံပါတ်ပေးထားတယ်အိမ်မှာပဲနေပါအိမ်မှာနေပါစောင့်ကြည့်မယ်ဟိုက2ပြောင်းသွားမလား3ပြောင်းမလားပေါ့နော်2ပြောင်းသွားတယ်သူပြောင်းကောင်းတယ်ကောင်းသွားမယ်5ရက်6ရက်9ရက်နလန်ထူသွားမယ်တွလုံးတော့ grade 1နဲ့ပဲသူသည်စေုံတင်စရာမလိုဘူးအိမ်မှာပဲခေါင်းသွားမယ် grade 2ပြောင်းတယ်ခုနနှာခေါင်းသွေးရှန်တယ် coffee ရောင်းအန်တယ် one memory တွေတွားတယ်သွေးယိုတဲ့လက္ခဏာပေါ့ဗျာအဲ့ဒါတွေပေါ်လာပြီဆိုရင်တော့ grade 2ပြောင်းပြီ grade 2ကမကြခင် grade 3ကိုရောက်နိုင်ကြည်ရှိတယ်အဲ့ဒီကနေလည်းပြန်ပြီးတော့ခေါင်းသွားနိုင်တယ်အဲ့တော့ grade 2ကိုလည်းအချို့စေုံတင်တယ်အချို့ grade 3ကိုကြာမှလည်းတင်တယ်ရှိတယ်မိဘကပြန်မှားလိုက်တယ်ဒါလေးကိုစောင့်ကြည့်မယ်အဲ့တော့ကျွန်တော်ကကော်ဖီရောင်းအလားမအလားတီးဖို့တကကလေးတွေတော့ကျွန်တော်ကော်ဖီရေမတောက်နဲ့လက်ဖက်ရေမတောက်နဲ့အယောင်ပါရေမတောက်နဲ့စောင့်ကြည့်ရမှာဟုတ်။စောင့်ကြည့်ရမှာကျွန်တော်သူဝမ်းမဲမဲတွေတွားလာနေစဉ်ကြည့်ရပါမယ်။ကလေးကရုပ်တရက်အဖျားကျသွားတယ်ပိန့်နေတယ်အယောင်ကကနာမငြိမ်ဖြစ်ပြီးဖျားတော့ကျသွားပြီဖျားအောင်နေစဉ်တိုင်းနေတာ။ဖျားတော့ကျသွားပြီကနာမငြိမ်ရှိဖြစ်တယ်မိန့်နေဘလောက်ကိုလေးအေးဆက်လာတယ်ဆိုတော့ခြေပြားတွေလက်ဖက်တွေအေးတာကိုလူပြီးပါအသိရတယ်။ဒါပေမဲ့တကယ်အေးလားဆိုတာတီးဖို့တကမိမိရဲ့ပြီးပါရဲ့လူကြီးရဲ့လက်ဖမိုးနဲ့ကျွန်တော်ကလက်ကိုဒီလိုတကင်လိုက်တယ်အေးရရင်ဘက်ကိုပါသွားပြီးဘိုက်ကိုပါဒီဂျိုင်းရအောက်ပါသွားပြီးအေးရဒီမှာအေးရကအပြင်ရလေကြောင့်အေးနေတာဒီနားရအပြင်ရလေကြောင့်အင်းအောက်ဟာတယ်မပြေအဲ့ဒါအေးနေပြီစိတ်ပူစရာရှိပြီဟောကုနာက grade 3ဝင်နေပြီ grade 3ဝင်တော့ကျွန်တော်မချခင် shock ရသွားရင်တော့ကျွန်တော်တို့တေနှုံးက
တော်တော်လေးများသွားပြီ900ခန့်ကျော်လို့ပြောတယ်အဲ့ grade 3ရောက်တဲ့ဆိုလူနာ100မှာခုနကတော့သွေးလွန်တုပ်ဝေး virus ကလည်းကိုရိုနာ virus လိုပဲတော်တော်80လောက်ကလက္ခဏာမပြောင်းဘူးဖြားသွားတယ်ပြန်ကောင်းသွားတယ်တော့100မှာ80လောက်ဒီလက္ခဏာမပြောင်းဘူးဆိုဆေးရုံတင်စရာမလိုဘူးလို့ပြောချင်တာနော်ဆိုတော့အဲ့တော့20ရောက်လောက်ကတော့ဆေးရုံတင်လာနိုင်စရာရှိတယ်900ခန့်ကျော်လောက်က shock ရတယ်လို့ပြောတယ်အဲ့တော့ဆိုတော့ကကိုယ်ကလေးက shock ထဲပါသွားရင်တော့အသက်လူရတော့မယ်အဲ့တော့ကျွန်တော်က pre shock ပေါ့နော်ခုနအဆင့်3မှာအသေးအတန်ကျွန်တော်ဘာကြောင့်လဲဆိုသွေးတွေကဒီ virus ကသွေးကြောနေရံလေးတွေကိုပါလွန်အောင်လုပ်တယ်သွေးကြောနေရံသွေးတွေစိတ်နာအပြင်ထွက်တာဒါမို့အပြင်မှာအဆက်အပြောက်တွေအနီးပြင်တွေနော်အဲ့ရအစာရင်ထဲမှာထွက်တယ်သွေးတွေပစာရင်ထဲမှာအန်တယ်တော့ထွက်လာရင် coffee ရောင်းနေအန်မယ်အူထဲမှာအန်နေဆိုရှင်ကျွန်တော်ကတော့ one minute တွေသွားမယ်ဒီခြေထဲမှာနှာခေါင်းလေးပါသွေးပါလေးပြအဲ့တော့နှာခေါင်းသွေးတွေရှံမယ်ဒီလိုမျိုးတွေဖြစ်တာပေါ့နော်ဒီပြားတွေမှာထိလိုက်တာနဲ့ထိလိုက်တာနဲ့ခါလဲညိုမဲမဲတွေစွဲကုန်တယ်အောက်မှာသွေးပြီးသွေးကြီးတွေဥကုန်တယ်ဒါမျိုးဆိုရင်တော့ကျွန်တော်ကသွေးယိုနေပြီဒါကြောင့်တစ်ချိန်တော့သွေးကြောနေရံလေးတွေကစိမ့်ပြီးတော့သွေးယိုတဲ့အတွက်ကြောင့်အပြင်ယိုထွက်တဲ့အတွက်ကြောင့်ကျွန်တော်ကသွေးယိုတုတ်ကွေးလို့ဟိုးတလောပါဆရာကြီးဒေါက်တာအောင်ခင်ဆင်းတို့လက်ထက်ကအဲ့လိုပြောခဲ့ပြီးသွေးလွန်တုတ်ကွေးလို့ပြောတာတဲ့ဆိုင်သွေးယိုတုတ်ကွေးလို့ယိုစိမ့်ထွက်သွားလို့အဲ့တော့ပလတ်စမာတွေ leakage ဖြစ်တာပါအပြင်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့သွေးယိုတုတ်ကွေးလို့အဲ့တော့သွေးလွန်တုတ်ကွေးမှာကိုရိုနာဗိုင်းရပ်စ်လိုပဲအခုကိုရိုနာဗိုင်းရပ်စ်ကကျွန်တော်တို့ကရမ်ဒစီဗာဆိုတဲ့ဆေးနဲ့ကျွန်တော်ကုလို့ရတယ်တွေ့နေပြီစကုနေကြပြီသွေးလွန်တုတ်ကွေးမှာသူ့ရဲ့ဗိုင်းရပ်စ်သေတဲ့ဆေးနဲ့ကုရဆေးမရှိသေးဘူးကြာလာပြီသူ့ရဲ့မတိုင်ခင်ကိုရိုနာဗိုင်းရပ်စ်မတိုင်ခင်တွေကပေါ်နေတာဒီနေ့အထိသူ့ရဲ့တိကျတဲ့ကျွန်တော်တို့ကုတာတဲ့ဗိုင်းရပ်စ်သေတဲ့ဆေးကျွန်တော်တို့မပေါ်သေးဘူးအဲ့တော့ဘာနဲ့ကုရလဲဆိုကိုခန္ဓာနဲ့စိတ်ထွက်သွားတဲ့အရာကိုအမြန်မြန်အစားထုတ်ပေးဖို့ဒီ shock ကိုမဖြစ်အောင်တားဆီးတယ် shock ဖြစ်လာရင် shock ကိုခံနိုင်ရင်ရှိအောင် shock ဖြစ်တာနဲ့တခြား organ တွေကိုခုနကတော့တွေးတယ်မရှိတော့ဘူးတွေးတယ်ပါဘေးလုံးထဲမှာမရှိဘူးအသေးမှာမရှိဘူးနှလုံးမှာရောနေအဲ့ဒါတွေကိုကျွန်တော်အမြန်လိုက်ဖြည့်ပေးရတယ်ဒါမှမဟုတ်တွေးသွင်းရတာပေါ့တွေးသွင်းတော့ pack cell ဆိုတာမျိုးတွေကျွန်တော်သွင်းရတယ်နော်ဒါအဲ့ဒါကတွေးဖြူဦးတွေရောကျသွားတာတွေဖြစ်ဖို့အတွက်ကျွန်တော်သွင်းရတယ် plasma ဆိုတဲ့တွေးကြီးကြီးသွင်းရတယ်အသွင်းလုံးတော့ကိုရအထက်မှာအသွေးသွေးကြောထဲမှာရှိရမယ်သွေးတွေရဲ့ပမာဏ volume ပေါ့နော်ညော့နေကုန်တာအ shock ရတာအဲ့ volume ကိုလိုက်ဖြည့်ရတာပေါ့နော်ဖြည့်ရအဲ့ဖြည့်စည်းချက်ကြောင့်အသက်ကြီးရတာပေါ့နော်အဲ့တော့သွေးလွန်တုပ်ဝေးမှာလည်းလုံးပါသွားနိုင်တာရှိတယ်သွေးလွန်တုပ်ဝေး80ရာခိုင်နှုန်းသူယောဂလက္ခဏာမပြဘဲနဲ့ပြန်ကောင်းသွားမယ်သွေးလွန်တုပ်ဝေးတိုင်းဒီလဲဆေးရုံတင်စရာမလိုဘူး grade 1 grade 2ကိုကျွန်တော်စောင့်ကြည့်ပြပြီးပါတော့ကျွန်တော်ဒီလိုလက္ခဏာတွေဒါမှမဟုတ်ဆေးရုံသွားပြတယ်ဆေးရုံမှာလူတွေအုံနေရပါဒါပေမဲ့ဆေးရုံကသူ grade 1 grade 2သတ်မှတ်ပြီးတော့အိမ်ပါနေပါဒါတွေစောင့်ကြည့်ပါစကရီကိုရေများများတိုက်ပါကော်ဖီရေမတိုက်ပါနဲ့စောင့်ကြည့်ပါ aspirin ဒီကုန်းကတော့သွေးယိုစီတက်တဲ့ဆေးဝါးအခက်ခဲပျောက်စေတဲ့အဖျားချစေတဲ့မတိုက်ပါနဲ့စောင့်ကြည့်ပါတိတ်ပူလာလို့ရှိရင်ရေခဲတင်ပါရုတ်တရက်အဖျားချပါရင်အမြန်ဆေးရုံပြေးပါအဲ့ခါကျကုန်းကတော့အသက်ကယ်နိုင်တာကုန်းကသွေးအစာထိုးသွေးထည့်တာခလေးကို shock ကိုကြော်သွားရင်တော့shock ဖြစ်တဲ့ကာလမှာတခြား organ တွေပျက်စီးနိုင်တယ်မပျက်စီးဘဲနဲ့ကျွန်တော်တို့ပြန်လဲကောင်းလာပြီဆိုရင်တော့ဒီကလေးကအသက်ရှင်ပြီပေါ့ကြောက်ကတ်တွေပျက်စီးပြီအသက်တွေပျက်စီးပြီဆိုရင်တော့ကျွန်တော်တို့ပြန်အသက်ရှင်ဖို့လည်းလည်းဝေးသွားတယ်ဒါမှမဟုတ်ဒါကြောင့်ကျွန်တော်တို့ကဒီဆေးရုံမှာမင်းများတက်ပြီးတော့လိုအပ်တဲ့အချိန်ပါအလကားတွေလည်း grade 1 grade 2တင်ရအောင်ဆေးရုံမှာလူတွေပြည့်တင်ပါပဲဒါတွေအကုန်လုံးကခုနပြောတော့80ရာခိုင်နှုန်းကဝင်ပြီးတော့ပြန်ကောင်းသွားနိုင်တယ်လူတွေရှိတယ်အဲ့တော့ကလေးသွေးလွန်တုပ်ကွေးဟာကြောက်ဖို့ကောင်းတယ်မှန်တယ်ကိုရိုနာလိုပဲဒါပေမဲ့ကျွန်တော်တို့ကိုရိုနာနိုင်ငံကိုရိုနာကြီးဖြစ်ပြီးတော့ကျွန်တော်တို့နိုင်ငံမှာအကုန်လုံးမသေးသွားကြဘူးပေါ့နော်ဒီလိုပဲသွေးလွန်တုပ်ကွေးကလေးတွေအကုန်လုံးဖြစ်ရမှာအခုလူကြီးတွေပါသွေးလွန်တုပ်ကွေးဖြစ်လာတယ်ဒန်ဂီဖီဗာအရင်တော့ဒန်ဂီဖီဗာနောက်ကလည်းဒန်ဂီဟမရာဂျစ်ဖီဗာသွေးတွေယိုပြီးပြီးတော့မှဒန်ဂီရှော့ခ်ဆင်ဒရုံးကိုရှော့ခ်အဲ့ဒါကိုဆရာတွေအရန်ကြောက်တာပဲမိပါတယ်အရန်ကြောက်တာအဲ့ဒါဖြစ်သွားရင်တော့အင်မတန်ကျွန်တော်အသေးအတန်အသက်လူရပါမယ်ဒါမှကျွန်တော်ကသွေးလွန်တုပ်ကွေးမှာအဆင့်တွေသတ်မှတ်ထားတာကိုလူတွေသတိထားပါသွေးကားကလေးဟာစပော့လေးတွေပေါ်ယုံနဲ့ဖျားယုံနဲ့တော့ကျွန်တော်အသေးအတန်မဟုတ်သေးပါဘူးစောင့်ကြည့်ပါမယ်ဒါပေမဲ့အများနဲ့နိုးကြနေရမယ်ဒါပေမဲ့9ရက်ကြော်ခဲ့သည်ရှိတော့ကလေးကသူ့လူပြန်ကောင်းသွားပါလိမ့်မယ်နော်ကလေးခုနှစ်ရက်ဒီဂျားထဲမှာကျွန်တော် shock က2ရက်နဲ့3ရက်နဲ့4ရက်ဂျားထဲမှာ5ရက်အထိဖြစ်နိုင်တယ်လို့ပြောထားတယ်။ခုနှစ်ရက်တော့14ရက်ဆိုရင်တော့ကလေးကသူ့ပုံမှန်ပြန်လဲကောင်းသွားပါပြီ။အဲဒါကြောင့်သွေးလွန်တုပ်ကွေးကခဏတစ်ခုဖြစ်တဲ့အဖျား။ဒါသာရှိပြားမဟုတ်ဘူး။အဲတော့အားလုံးတော့မိပါတွေရောလူကြီးတွေရောပေါ့နော်သွေးလွန်တုပ်ကွေးဖြစ်နေတဲ့ကြောင်ယနေ့ကာလမှာကိုရိုနာဗိုင်းရပ်စ်နဲ့ရှင်ပြီးတော့တိတ်ပြီးတော့ကြောက်လွတ်မှုမလိုပါဘူး။ဗိုင်းရပ်စ်အမျိုးအစားမတူတဲ့အတွက်တယောက်နဲ့တယောက်မျိုးဗီဇတွေရှက်နွယ်သွားစရာအကြောင်းလည်းမရှိပါဘူး။သူရှက်နွယ်မယ်ရှက်နွယ်မယ်ဆိုလို့ရှိရင်တော့ခုနကျွန်တော်တခြားကိုနေကိုရိုနာဗိုင်းရပ်စ်အနွယ်တွေကနေကျွန်တော်တို့ရှက်နွယ်လို့ရတယ်။နော်အခုနသွေးတွင်းနဲ့ flu ပေါ့နော်ခုပြောတဲ့ virus ABC နော်ကျွန်တော်တို့အခုပြောနေတဲ့ရာသီတုပ်ကွေးနဲ့လည်းရှက်နွယ်ဖို့တိတ်အကြောင်းမရှိပါဘူး။ဒါပေမဲ့
လက္ခဏာတွေကိုကျွန်တော်တို့အားလုံးကစင်တူတွေပေါ့ဖျားမယ်ချောင်းဆိုးမယ်တို့မို့ကြက်မယ်မောမယ်ဒါတွေအကုန်လုံးဖြစ်နိုင်တယ်ကြိုက်ခဲမယ်ညောင်းညာမယ်နော်နည်းနည်းပြို့မယ်အမ်းမယ်ဖြစ်နိုင်ကြောက်ဒါလို့အများအားသတိထားနေပါဘယ်အဖျားပဲဖြစ်ဖြစ်ဒီကာလမှာနံပါတ်1ကိုရိုနာလို့လည်းသတ်မှတ်လို့ရတယ်ခရီးတွေဘယ်အဖျားပဲဖြစ်ဒီနေ့ကာလမှာကျွန်တော်တို့သွလွန်တုပ်ခွေးလို့သတ်မှတ်ထားမယ်အဲ့လိုနှစ်ခုနဲ့ကျွန်တော်တို့အဲ့သွလွန်တုပ်ခွေးဘလို့ကာကွယ်ရမလဲဆိုတော့လူတွေသိနေပါပြီရှင်နေကိုပဝန်းကျင်မှာမရှိအောင်ကလေးတွေကိုလက်ရှည်တွေဝတ်ပေးထားရမယ်เนาะကောင်းတွေလည်းပေးနေစီးထားပေးရမယ်ခြေစွပ်တွေစုပ်ပေးထားပေးရမယ်အိမ်မှာအိမ်မှာရှင်မရှိအောင်ရှင်စကားပဲဖြစ်ဖြစ်ရှင်စည်းတွေရှင်ဒီပြီးအောင်ဘဲဖြစ်ဖြစ်တနည်းနည်းတော့ကျွန်တော်လုပ်ပေးရမယ်အဲ့တော့ကိုတိန်နဲ့လုပ်လို့မရတဲ့ခါကျတော့ဖုံးသွွန်လဲစစ်ဆိုတဲ့ကျွန်တော်တို့အဘိတ်တွေကိုရေထဲမှာထည့်တာတွေဒါတွေကတော့နှစ်စင်နှစ်စင်ပြောနေရတော့လူတွေအများကြီးသိပါပြီဒါပေမဲ့သွေးလွန်တုပ်ခွေးယနေ့ကိုရိုနာဗိုင်းရပ်စ်เนี่ยရှင်လာတဲ့ခါမှာအရင်အကြောက်လုံတော့ရမှာဆိုတော့ဒါရီယာပေါင်းပြဗိုင်းရပ်စ်ရဲ့အတန်းနဲ့တောင်မျိုးဗီဇာတွေရှက်နေပြီးပြောင်းလဲနိုင်ကြအကြောင်းမရှိဘူးဆိုတဲ့အကြောင်းနဲ့เนาะမိမိရဲ့ကလေးတွေတလွန်တူပဲဖြစ်ဘလို့ပြုစုဆောင်ရှောက်မယ်ဆိုတာသိထားကြရဖြင့်ကိုရိုနာဗိုင်းရပ်စ်မှာလည်းဒီလိုပဲလူတို့ရဲ့ပါဝင်မှုကြောင့်အခုတော်တော်များများကမဆီတက်ပြီးတော့ဘလို့နေကြရမယ်ဆိုရှယ်ဒစ်ဆန်းစင်းနေရမယ်ဆိုတာမျိုးကျွန်တော်သတိထားသလိုပဲတလွန်တူပဲပါလဲဖျားတယ်ပြို့တယ်အန်နဲ့ဘိုင်းနာတယ်မိန်းတယ်ဒါမျိုးလက္ခဏာတွေเนาะကျေဖျားလက်ဖျားအေးသွားပြီเนาะဒါမျိုးကြီးကျွန်တော်နေ့စဉ်နေ့စဉ်ကြည့်ရင်းအားဖြင့်အဆင့်တက်လားအဆင့်နှစ်လားဆေးရုံအဘယ်အချိန်ပြေးရမလဲเนาะကျွန်တော်ဒါမျိုးကြီးတိုင်ပင်ထားခြင်းအားဖြင့်သွလွန်တူခွေယောဂဟာကျွန်တော်ဒီယာတီကြောင့်သူ့အဓိကဒီနှစ်မှာယူဖြစ်လာမယ်ကာလမှာကျွန်တော်ဘာပဲပြောကြော်လွားသွားနိုင်ပါတယ်တကယ်တော့နေ့စဉ်နေ့စဉ်ဂျွန်လ15ရက်နေ့ဟာသွလွန်တူခွေကာကွယ်ရေးနေ့ပေါ့เนาะအဲ့တော့ဗမာနိုင်ငံမှာလည်းဒါတွေကိုတည်တံ့ကျွန်တော်လုပ်လို့ရှိပါတယ်အခုဒီဘက်မှာလည်းကျွန်တော်ဂျွန်လ15ရက်နေ့နေ့စဉ်နေ့ရတဲ့အတွက်ကြောင့်သွလွန်တူခွေကြောင့်ဆွေးနွေးတင်ဆက်ရခြင်းဖြစ်ပါတယ်